ခွေးတိုင်းဒေသကြီးပခုတ်ကူခရိုင်ပေါင်းမြို့နယ်ပြန်ကြားရေးနှင့်ပြည်ဆက်ဆိုင်ဦးစီးဌာနရုံးရှိလူမှုအခြေပြုဘူဌာန Community Center ခန့်မှန်း၌တဘာဝဘေးအန္တရာယ်ကာကွယ်ရေးအသိပညာပေးတော်ရှုဆွေးနွေးပွဲကိုယနေ့နဲ့စနေနေ့အချိန်ကကျင်းပပြုလုပ်ခဲ့ပါတယ်ရှင်။အဆိုပါအသိပညာပေးဆွေးနွေးပွဲတွင်ပေါင်းမြို့နယ်ပြန်ကြားရေးနှင့်ပြည်ဆက်ဆိုင်ဦးစီးဌာနမှဦးစီးရာရှိဒေါက်တာမာမြို့နယ်ရုပ်သံကျွမ်းကျင်သုံးဒေါ်ဤနန္ဒာအောင်တို့ကတဘာဝဘေးအန္တရာယ်ဆိုင်ရာရေဘေးနှင့်ပတ်သက်၍ရည်ရွယ်အတွက်ကြိုတင်ပြင်ဆင်ရများရည်ကြီးခြင်းသတိပေးချက်ရလျင်ဆောင်ရွက်ရန်များရည်ကြီးခြင်းဖြစ်ပေါ်နေချိန်တွင်လိုက်နာရမည့်အချက်များရည်ကြီးခြင်းဖြစ်ပေါ်နေချိန်တွင်ရှောင်ရှားသင့်သည့်အချက်များရည်ကြီးပြီးနောက်လိုက်နာရမည့်အချက်များရည်ကြီးပြီးနောက်ရှောင်ရှားသင့်သည့်အချက်တို့ကိုအသိပညာပေးဆွေးနွေးခဲ့ကြကြောင်းသိရှိရပါတယ်ရှင်။ဟုတ်ကဲ့ပါမားရီရည်ကြီးပြီးနောက်ပြုလုပ်ရမယ့်အချက်တွေကိုလည်းပြောပြပေးပါမယ်ရှင်။ဟုတ်ပါပြီမားရီရည်ကြီးပြီးနောက်ပြုလုပ်ရမယ့်အချက်တွေကတော့မိသားစုဝင်များပျော်ဆုံးပွဲကပါကသက်ဆိုင်ရာသို့ကြောင်းကြပါနေသက်ဆိုင်ရာအစိုးရဌာနမှထုတ်ပြန်ကြေညာထားသောမိုးလေဝသသတင်းများကိုစင်စစ်မပြတ်နားထောင်ပြီးအကြံပြုချက်များကိုနိုင်နာပါ၃အမိုက်များအားစနစ်တကျရှင်းလင်းခြင်းတလစ်ဆက်အတီကောင်းများအားစနစ်တကျပြီးရှုခြင်းသို့မဟုတ်ရင်းမြုပ်ခြင်းများပြုလုပ်ပါ၄အန္တရာယ်ရှိနိုင်သောဓာတ်ကြိုးများဓာတ်တိုင်များတစ်ပင်တဲ့တိုင်းများကိုသတိပြုရှောင်ရှားပါသက်ဆိုင်ရာသို့ကြောင်းကြပြီးကုညီရှင်လင်းပါ၅ရည်ကြီးချင်းဤနောက်ဆက်တွဲအနေဖြင့်ဖြစ်ပေါ်နိုင်သောဒီအန္တရာယ်များနှင့်ကုသရောဂါများကိုဂရုပြုပါ၆ကယ်ဆယ်ရေးနှင့်အရေးပေါ်ပြန်လည်ထူထောင်ရေးလုပ်ငန်းများကိုဥပပေါင်းဆောင်ရွက်ပါစတဲ့အချက်တွေပဲဖြစ်ပါတယ်ညီမလေးဟုတ်ကဲ့ပါအမကြီးရည်ကြီးပြီးနောက်ရှောင်ရှားတဲ့အချက်တွေကိုလည်းရှင်းပြပြပါဦးရှင်ဟုတ်ပါပြီညီမလေးရည်ကြီးပြီးနောက်ရှောင်ရှားတဲ့အချက်တွေကတော့၁သက်ဆိုင်ရာအစိုးရဌာနမှထုတ်ပြန်ကြေညာခြင်းမဟုတ်သည့်ကောလာဟလသတင်းများကိုမယုံပါနှင့်၂အသက်ရှင်သောဤအရင်းအမြစ်များကိုမတုံ့ဆဲပါနှင့်၃ရေဆိုးပြီးအနက်အသက်မကောင်းသောအစာအစာများကိုမစားပါနှင့်၄ရေထဲတွင်အနက်မပါဘဲလမ်းမလျှောက်ပါနှင့်စတဲ့အချက်တွေပဲဖြစ်ပါတယ်ညီမလေးဒီသတင်းကိုပြန်ကြားရင်းနဲ့ပြည်သူ့ဆက်ဆိုင်ဦးစီးဌာနမှရုပ်သံကြွမ်းကျင်သုံးဒေါ်ဤနန္ဒာအောင်ကပြပို့ထားတာဖြစ်ပါတယ်ရှင်။